ဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါဇေယျဆိုးမိုးညွန့်ကတင်ဆက်ပေးထားပါတယ်ရုရှားနိုင်ငံမြို့တော်မော်စကိုမှာပြည်တွင်းတို့စပန်နက်ဗီကိုဗစ် -19 ကာကွယ်ဆေးကိုကြေကြေမြတ်မြတ်စတင်ထိုးနေပြီဖြစ်ပါတယ်လူအများပြားနဲ့ထိတွေ့ဆက်ဆံရသူတွေဖြစ်တဲ့ကျောင်းဆရာဆရာမတွေနဲ့ကျန်းမာရေးဝန်ထမ်းတွေကိုဦးစားပေးအနေနဲ့ကာကွယ်ဆေးထိုးပေးနေတယ်လို့လည်းသိရပါတယ်မော်စကိုဒေသခံ 2,000 ဟာကာကွယ်ဆေးထိုးဖို့လက်မှတ်ထိုးထားပြီး၎င်းတို့ထဲက 6,000 ကိုကာကွယ်ဆေးထိုးထားပြီးဖြစ်ပါတယ်မြို့တော်မော်စကိုမှာကာကွယ်ဆေးထိုးတဲ့စင်တာ80ကိုဖွင့်နေထားပြီးကျောင်းဆရာဆရာဝန်လူမှုဆက်ဆံရေးနယ်ပယ်ကအလို့သမားတွေနဲ့ကုန်သွယ်ရေးနဲ့ဝန်ဆောင်မှုနယ်ပယ်ကဏ္ဍကအလို့သမားတွေကိုဦးစားပေးအနေနဲ့ကာကွယ်ဆေးထိုးပေးနေတာဖြစ်ပါတယ်ဒါပေမဲ့အေအမီဖျားနာနေသူတွေနာတာရှိယောဂဝေဒနာပြင်းထန်နေသူတွေကိုယ်ဝန်ဆောင်မိခင်တွေကိုတော့ကာကွယ်ဆေးမထိုးပေးဘူးလို့သိရပါတယ်ရုရှားနိုင်ငံမှာနိုင်ငံလူဦးရေတဝက်ကျော်ဟာဗိုင်းရပ်ကူးစက်မှုကိုရပ်တန့်နိုင်ဖို့အတွက်ကာကွယ်ဆေးထိုးဖို့လိုအပ်တယ်လို့လက်ခံထားကြပြီး50နှစ်ရာခိုင်နှုန်းကသာကာကွယ်ဆေးအထောက်ခံဖို့အသင့်ရှိနေပါတယ်။ကာကွယ်ဆေးထိုးပြီးသူတွေဟာကိုဗစ် -19 ဗိုင်းရပ်ကူးစက်မှုကြိုတင်ကာကွယ်ရေးစည်းကမ်းချက်တွေဖြစ်တဲ့ကျန်းမာရေးနှာခေါင်းဆီဝတ်ဆင်ခြင်းနဲ့တခြားစည်းကမ်းချက်တွေကိုဆက်လက်လိုက်နာဖို့လိုအပ်မှာဖြစ်ပါတယ်။စပန်နက်ဗီဟာဆေးထိုးပြီးချင်းအာနိသင်မပြတဲ့အတွက်ကြောင့်ဖြစ်တယ်လို့လည်းသိရပါတယ်။စပန်နက်ဗီကိုဗစ် -19 ကာကွယ်ဆေးကို21ရက်ကြာပြီး2ချိန်ထိုးဖို့လိုအပ်တယ်လို့သိရပါတယ်။ကာဝဲဆေးပေါ်ဆက်သူတွေရဲ့အဆိုအရစပန်နက်ဗီကာဝဲဆေးဟာနှစ်နှစ်အထိဗိုင်းရပ်ကိုကာကွယ်ပေးနိုင်ပြီး62ရာခိုင်နှုန်းအကျိုးထိရောက်မှုရှိနိုင်တယ်လို့သိရပါတယ်ခင်ဗျာ။အမေရိကန်နိုင်ငံမှာလူတိုင်းကိုဗစ် -19 ဗိုင်းရပ်ကာဝဲဆေးကိုမထိုးခင်ကာကွယ်ဆေးကိုလက်ခံနိုင်ဖို့အတွက်စိန်ခေါ်မှုများစွာရှိနေတယ်လို့အမေရိကန်နိုင်ငံကကူးစက်ယောဂဆိုင်ရာကျောင်းပညာရှင်တဦးကပြောပါတယ်။ကိုဗစ် -19 ဗိုင်းရပ်ကူးစက်မှုဟာအမေရိကန်နိုင်ငံရဲ့ကျန်းမာရေးပြည်သူ့ဆောင်ရှောက်မှုစနစ်ကိုရိမ့်ရိမ့်မှုဖြစ်ပေါ်စေခဲ့တယ်လို့အမေရိကန်ကူးစက်ရောဂါဆိုင်ရာကျွမ်းကျင်သူ Gary Richwell ကတရုတ်သတင်းဌာန CGTN နဲ့ပြုလုပ်တဲ့အင်တာဗျူးတစ်ခုမှာပြောပါရယ် dislike of getting a vaccine for COVID-19 အစိုးရအနာဘိုင်းကခွင့်ပြုလိုက်တဲ့ကိုဗစ် -19 ကာကွယ်ဆေးကိုကျန်းမာရေးဝန်ထမ်းတွေအတွက်ဦးစားပေးသွားမှာဖြစ်တယ်လို့လည်း၎င်းကပြောပါရယ်ဒါပေမဲ့လေးလာမှုစစ်တမ်းတွေရာအမေရိကန်နိုင်ငံသား၄ဘုံတစ်ဘုံဟာကာကွယ်ဆေးမထိုးဖို့ဆုံးဖြတ်ထားကြတယ်လို့သိရပါရယ်ပြည်သူတွေကကာကွယ်ဆေးထိုးဖို့ဝင်လေးနေကြတာကထင်ရှားတဲ့စိန်ခေါ်မှုတရဖြစ်တယ်လို့လည်း Richwell ကပြောပါရယ်ကာကွယ်ဆေးထိုးဖို့ဝင်လေးသူတွေနဲ့မထိုးချင်တဲ့သူတွေရှိနေကြပြီးမိမိတို့အနေနဲ့ကာကွယ်ဆေးထိုးခြင်းရဲ့အကျိုးသက်ရောက်မှုကိုမြင်တွေ့ရဖို့နိုင်ငံလူဦးရေ55ရာခိုင်နှုန်းကိုကာကွယ်ဆေးထိုးဖို့လိုအပ်တယ်လို့ Richwell ကပြောပါရယ် So the fact that African Americans, Latinos,လုံလောက်တဲ့လူဦးရေအရေးတွက်ကိုကာဝယ်ဆေးထိုးဖို့အတွက်ဆိုရင်နိုင်ငံလူဦးရေရဲ့85-85ရာခိုင်နှုန်းဖြစ်တဲ့လူသား150ကိုကာဝယ်ဆေးထိုးဖို့လိုအပ်တယ်လို့လည်း Richwell ကထောက်ပြခဲ့ပါတယ်ခင်ဗျာ Between the government and vaccine development and whether or not they'll accept the vaccine that's a very important ဂျပန်နိုင်ငံမှာပြီးခဲ့တဲ့အင်္ဂါနေ့ကကိုဗစ် -19 ဗိုင်းရပ်ကူးစက်မှုကြောင့်ရောဂါပြင်းထန်တဲ့လူနာအရေးအတွက်စံချိန်တင်မြင့်တက်ခဲ့ပြီးနိုင်ငံတော်ဝန်ဗိုင်းရပ်ကူးစက်မှုနှုန်းဟာဆက်လက်မြင့်တက်နေတယ်လို့သိရပါတယ်။နိုင်ငံတွင်းအင်္ဂါနေ့ကဗိုင်းရပ်ကူးစက်ခံရသူ2432ဦးကိုထပ်မံတွေ့ရှိခဲ့ပြီးထပ်မံသေဆုံးသူ53ဦးရှိခဲ့ပါတယ်။ဒါကြောင့်နိုင်ငံတွင်းဗိုင်းရပ်ကူးစက်ခံရသူစုစုပေါင်းအရေအတွက်ဟာ38,000ကျော်ရှိနေပြီးသေဆုံးသူ2900ကျော်ရှိလာပါတယ်။ဂျပန်နိုင်ငံမှာလက်ရှိအချိန်ထိယောဂပြင်းထန်တဲ့ COVID-19 လူနာ592ဦးရှိနေပြီးနိုင်ငံတွင်းဗိုင်းရပ်ကူးစက်မှုစတင်ချိန်ကလေးကအမြင့်ဆုံးရေအတွက်လည်းဖြစ်ပါတယ်။ဂျပန်နိုင်ငံတွင်းပြည်တွင်းခီးသွားလာမှုထောက်ပံ့ရေးအစီအစဉ်ကိုဒီဇင်ဘာ28ရက်နေ့ကဇန်နဝါရီ17ရက်နေ့အထိရပ်ဆိုင်းထားကြောင်းဂျပန်ဝန်ကြီးချုပ်ဆူဂါယိုရှိဟီဒေကပြီးခဲ့တဲ့တနင်္လာနေ့မှာကြေညာခဲ့ပါတယ်ခင်ဗျာ။စင်ကူနိုင်ငံစီးပွားရေးဆိုင်ရာခီးသွားလာမှုတွေအတွက်နေဆက်တွေကိုဇန်နဝါရီလလယ်ကစတင်ကပြန်လည်ဖွင့်လှစ်သွားမှာဖြစ်ပါတယ်။ဒါပေမဲ့နိုင်ငံတွင်းကာလတူနေထိုင်ခွင့်သာပြုထားပါတယ်။နိုင်ငံတွင်းဝင်ရောက်ခွင့်ရရှိတဲ့ခီးသွားတွေဟာတတ်မှတ်ထားတဲ့ခီးသွားလမ်းတိုင်းသာသွားလာဖို့လိုအပ်ပြီးတတ်မှတ်ထားတဲ့နေရာမှာပဲနေထိုင်ခွင့်ရှိမှာဖြစ်တယ်လို့စင်ကာပူကုန်သွယ်ရေးနဲ့စက်မှုဝန်ကြီးဌာနကပြောပါရယ်။နိုင်ငံတွင်းခီးသွားလာသူတွေဟာဆက်ရောက် COVID-19 ဗိုင်းရပ်စစ်ဆေးမှုခံရမှာဖြစ်ပြီးစင်ကာပူမှာနေထိုင်စဉ်ကာလအတွင်းတတ်မှတ်ထားတဲ့နေရာတစ်ခုမှာသာလူ9ဦးထက်မပိုပဲနေထိုင်ရမှာဖြစ်ပါရယ်။၎င်းတို့နေထိုင်တဲ့နေရာမှာအစီအုံခံထားရှိမှာဖြစ်ပြီးတဦးနဲ့တဦးကွာဝေးတတ်မှတ်ချက်စည်းကမ်းချက်ကိုလိုက်နာဖို့လိုအပ်တယ်လို့သိရပါရယ်ခင်ဗျာ။ဂျာမနီနိုင်ငံမှာကိုဗစ် -19 ဗိုင်းရပ်ကူးစက်မှုနဲ့လူသေဆုံးမှုစံချိန်တင်မြင့်တက်လာတာကြောင့်ဗော်ဒူးနေကစတင်ပြီးတင်းကျပ်တဲ့ပိတ်သိမ်းမှုအသစ်တွေကိုထပ်မံချမှတ်ခဲ့ပါတယ်။ဗော်ဒူးနေမှာနိုင်ငံတွင်းကိုဗစ် -19 ဗိုင်းရပ်ကူးစက်ခံရသူ2,800ကျော်ကိုထပ်မံတွေ့ရှိခဲ့ပြီး
နိုင်ငံတွင်းစုစုပေါင်းကိုဗစ် -19 ဗိုင်းရပ်ကူးစက်ခံရသူရေတွက်ဟာတိကျတမ38တန်းနီးပါးရှိလာပြီဖြစ်ပါတယ်ဘော်ဒူးနေကကိုဗစ် -19 ဗိုင်းရပ်ကူးစက်ခံရမှုကြောင့်သေဆုံးသူရေတွက်ဟာ952ဦးထိရှိခဲ့ပြီးရခိုင်နေကသေဆုံးသူ598ဦးထက်ပိုများခဲ့ပါတယ်တင်းကျတဲ့ပိတ်သိမ်းမှုတွေကိုစတင်ခဲ့ပြီးနောက်လက်လီစတိုးဆိုင်တွေဟာလာမယ့်နှစ်ဇန်နဝါရီ10ရက်နေ့အထိဆက်လက်ပိတ်ထားမှာဖြစ်ပါတယ်။ဒါပေမဲ့အစားအသောက်နဲ့နေစိမ်မရှိမဖြစ်ပစ္စည်းတွေကိုရောင်းချတဲ့လက်လီစတိုးဆိုင်တွေကိုတော့ဖွင့်လှစ်ခွင့်ပြုထားပါတယ်။တင်းကျတဲ့ပိတ်သိမ်းမှုတွေမစတင်ခင်ပြီးခဲ့တဲ့တနင်္လာနေ့နဲ့အင်္ဂါနေ့တွေကဈေးဝယ်စင်တာကြီးတွေနဲ့စူပါမားကတ်တွေမှာဈေးဝယ်သူတွေနဲ့စီကားခဲ့ပါတယ်။အင်္ဂါနေ့စူပါမားကတ်တွေမှာကုန်ပစ္စည်းအလုံးလောက်ရှိနေပြီးပစ္စည်းပြက်လက်မှုမရှိခဲ့ဘူးလို့လည်းသိရပါတယ်ခင်ဗျာ။အမေရိကန်နိုင်ငံအရှေ့မြောက်ပိုင်းဒေသတွေကိုပြီးခဲ့တဲ့ဗိုလ်တုံးတွေကအင်အားပြင်းထန်မုန်တိုင်းကြောက်ရောက်ခဲ့ပါတယ်။နှိမ်မုန်တိုင်းကြောက်ရောက်မှုကကိုဗစ် -19 ဗိုင်းရပ်ကူးစက်မှုထိန်းချုပ်ကာကွယ်ရေးလုပ်ငန်းတွေအပေါ်မှာလည်းနှောင့်နှေးချမ်းသာမှုတွေရှိစေခဲ့ပါတယ်။မြို့တော်ဝါရှင်တန်ဒီစီမှာလည်းဗိုလ်တုံးတွေကလမ်းတွေကိုနှင်းတွေဖုံးလွှမ်းနေခဲ့ပြီးရင်ကျောပိတ်ဆို့မှုတွေဖြစ်ပေါ်ခဲ့ပါတယ်။သက်ဆိုင်ရာအာဏာပိုင်တွေဟာနှိမ်မုန်တိုင်းကြောက်ရောက်နေစဉ်ကာလအတွင်းခီးသွွားလာမှုတွေကိုရှော့ချဖို့ဒေသခံတွေကိုသတိပေးထားပါတယ်။တရက်ထဲမှာပဲပန်ဆယ်ဗေးနီးယား၊နယူးယောက်၊နယူးဂျာစီနဲ့မက်ဆာချူးဆက်ပြည်နယ်တွေမှာလည်းနှင်းသည်းထောင်ကကြောက်ရွံ့ခဲ့ပြီးလျှက်စစ်တားပြီးကုမ္ပဏီတွေဟာလျှက်စစ်မီမပြတ်တောက်စေဖို့ကြိုးပမ်းနေရပါတယ်။နှင်းမုန်တိုင်းကြောင့်နယူးယောက်ပြည်နယ်ကကိုဗစ် -19 ဗိုင်းရပ်စ်စံသက်စစ်ဆေးတဲ့စင်တာတွေကိုဗော်ဒူးနေမှာပိတ်ထားခဲ့ရတယ်လို့ပြည်ပမီဒီယာတွေကဖော်ပြခဲ့ပါတယ်ခင်ဗျာ။